ဒီစာမှာဖြစ်တယ်အဲ့ဒါနေရာယူပေးကြပါခင်ဗျာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့အချိန်နဲ့နေရာနဲ့ကျွန်တော်တို့ကနေရာလေးလူပြီးလောက်ရတယ်ဟုတ်ပါဘူး။ကျွန်တော်တို့နောက်ပြီးရင်တက်ဖို့ပြင်နေကြပါဘူး။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်ဟက်ဝမ်ဝစ်ယက်ရှိုး။ကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။လေးကပြောလို့ကျေးဇူးတင်လို့မြန်ငါးကပြောပြီးကျေးဇူး
င်ခဲ့တဲ့ခြေနေလို့နည်းနည်းရှင်းပြပါမယ်။ဟို3လအကြာမှာအခုဒီလိုရောက်လာတာပဲ။အဲ့တော့ကျွန်တော်ထောင်ထဲကထွက်လာပြီးတဲ့အချိန်မှာကျွန်တော်တို့ထောင်ထဲမှာနေခဲ့တော့ဒုက္ခရောက်ခဲ့တဲ့လူတွေအများကြီးရှိတယ်။အဲ့ဒီလူတွေအတွက်နိုင်ငံရေးကျင်းသားတွေပေါ့ဗျာ။အစိုးရကတော့နိုင်ငံရေးကျင်းသားမရှိဘူးလို့ပြောတယ်ပေါ့။နိုင်ငံရေးကျင်းသားမဟုတ်ရင်ရုပ်ကြီးချက်ကြောင့်ကြာခံရတဲ့ကျင်းသားအဲ့ဒါလည်းမရှိဘူးလို့ဆက်ညင်ညင်တလောင်းညင်ရှိနေတယ်ပေါ့ဗျာ။ဒါပေမဲ့အဲ့ဒီလူတွေရဲ့ဒုက္ခတွေကျွန်တော်ကိုချင်းစားတယ်ပြီးတော့ကြောင့်ကျွန်တော်ကိုယ်တိုင်နဲ့ထောင်နဲ့နေခဲ့ရတဲ့အခါကျတော့ကျွန်တော်သူတို့စီကိုတတ်နိုင်ဆုံးငချောက်ကလေးတစ်ဖက်ဖြစ်ဖြစ်ကော်ဖီတုပ်လေးတစ်ထုပ်ဖြစ်ဖြစ်ကျွန်တော်ပို့ခြင်းတယ်ပစ္စည်းအရေးမကြီးပါဘူးအတိအမှတ်ပြုမှုကအရေးကြီးတာကျွန်တော်စိတ်ထဲမှာအတိအမှတ်ပြုမှုလေးလိုချင်လို့ကျွန်တော်သူတို့စီကိုပြန်ပြီးပစ္စည်းတွေပို့ခဲ့တယ်အဲ့ဒီအချိန်အခါကာလတုန်းကဒီဒေသဒီနေရာကကျွန်တော်ရဲ့မိတ်ဆွေတွေကကျွန်တော်စီကိုအမေရိကန်ဒေါ်လာ4,200ပို့ပြီးကူညီပေးခဲ့ပါတယ်အဲ့ဒီကိစ္စကိုဒီနေရာမှာတရားဝင်ကျွန်တော်အင်မတန်မှသူတို့ကိုစားကျေးဇူးတင်တဲ့အကြောင်းပထမအဦးဆုံးကျွန်တော်ပြောပြရစီအဲ့ဒီနိုင်ငံရေးကျင်းသားအချို့ခုလွတ်လာပါတယ်အချို့လွတ်လာပါတယ်အကုန်မဟုတ်ပါဘူးကြံနေပါသေးတယ်ဆက်ပြီးတော့သူတို့လွတ်လာဖို့ကျွန်တော်တို့စူးစမ်းနေကြသေးပါပဲသူတို့တွေလည်းကျွန်တော်တို့နဲ့အလားတန်တူခုလိုပဲသွားလာလှုပ်ရှားလွတ်လွတ်လပ်လပ်နေကြကြမှာပါဒါပေမဲ့အခုဒီမှာရှိနေတဲ့မိတ်ဆွေများရှိမှတခုတော့ပြောခြင်းနဲ့ကျွန်တော်တို့မလွတ်သေးပါဘူးကျွန်တော်တို့လွတ်ပေးလိုက်တာပဲရှိတယ်ကျွန်တော်တို့မလွတ်သေးပါဘူးရှင်းအောင်ကျွန်တော်ပြောပါမယ်ကျွန်တော်တို့အားလုံးကိုလွတ်ပေးလိုက်တာပုံမှန်401ခွင်းစာခွင်းပိတ်1နဲ့လွတ်လိုက်တာပါကျွန်တော်တို့နေဖို့ကြံနေတဲ့ပြစ်ဒဏ်တွေအားလုံးကိုဘယ်အချိန်မှမဆိုကျွန်တော်တို့ပြန်ခံရပါလိမ့်မယ်တကယ်လို့ကျွန်တော်ကလမ်းမှာကလေးတယောက်ကိုပဲဖြစ်ဖြစ်လူကြီးတယောက်ကိုပဲဖြစ်ဖြစ်ရိုက်မိခဲ့ရင်အဲ့ဒီရိုက်မှုအပေါင်းကျွန်တော်ကျူးလွန်ခဲ့တဲ့ကြိုက်လိုက်တဲ့အမှုက6လကြာဦးမယ်ဆိုပါတော့ကျွန်တော်ပြစ်ဒဏ်ကျွင်းချန်နေခဲ့တာ32နှစ်နဲ့4လပါပြီးတော့ကျွန်တော်32နှစ်နဲ့10လထောင်နေနေရပါတယ်ကျွန်တော်တို့လွတ်လိုက်တာကျွန်တော်တို့မလွတ်သေးပါဘူးကျွန်တော်တို့ကြောနောက်မှာအဲ့ပြစ်ဒဏ်အထုတ်ကြီးပါနေသေးပါကျွန်တော်နေလားဆိုတော့မဟုတ်ပါဘူးကျွန်တော်တို့401ကိုယ်စားဝိမိတ်1နဲ့လွတ်ပြီးခံရတယ်မင်းကိုနိုင်တော်ကိုကိုကြီးတို့88မျိုးဆက်တို့ခံပြီးရောရှိသမျှလွတ်ခံလိုက်ရတဲ့နိုင်ငံရေးအကျဉ်းသားအားလုံးအဲ့ဒီအထုတ်ကြီးနဲ့ကျွန်တော်တို့လွတ်လာကြတာပါအချိန်မရွေးဖန်ခံနိုင်ရသလိုဖန်ခံရတဲ့အချိန်ကပါလေအဲ့ဒီပြစ်ဒဏ်အကုန်ကျွန်တော်တို့ပြန်ခံရဖို့ဒီတော့ကျွန်တော်တို့ကအင်္ဂလိပ်လိုပြောရတော့ရှင်းတယ်ပေါ့ဗျာ unconditional release ရဖို့ကျွန်တော်တို့တောင်းနေရလို့ပဲရှိမှာအခြေအလူတွေလွတ်လာဖို့ရှိရောကျွန်တော်တို့တွေလွတ်လွတ်လပ်လပ်တကယ်လွတ်တကယ်လွတ်သွားဖို့ရှိရောကျွန်တော်တို့မရသေးပါဘူးကျွန်တော်တို့လုပ်နေကြဒီအခြေအနေတွေကိုတိုင်းပြည်ထဲမှာလည်းမသိဘူးတိုင်းပြည်အပြင်အလူတွေလည်းမသိဘူးမသိပဲနဲ့ပြောနေတာတွေကိုလည်းကျွန်တော်တို့ခံနေရပါတယ်ဒီအခြေအနေတွေကိုတကယ်သိသလားလို့မင်းတကယ်မသိကြပါဘူးအဲ့ဒီခါကျတော့ဒီအတွက်ကြောင့်လေကျွန်တော်ဒီလိုနေရာကိုကျွန်တော်ရောက်လာတာ။တိုင်းပြည်ထဲမှာတော့နိုင်ငံရေးအကျဉ်းသားတွေလွတ်လိုက်ပြီဆိုပြီးအမေရိကန်ဆိုရကလည်းပျော်ပြီးတော့မြန်မာပြည်နဲ့ဆက်ဆံရေးကိုတိုးမြှင့်လို့ဆက်ရှင်ကြီးတွေကိုတိုးမြှင့်လို့အကူအညီတွေကိုအလုံးလိုက်လင်းလိုက်တဲ့တိုင်းပြည်တွေကိုဝန်ခံရပြီးလိုက်ဖို့အတွက်သူတို့စီစဉ်နေကြတယ်။ကျွန်တော်တို့တကယ်မလွတ်သေးပါဘူး။ဒါလေးပြောဖို့ကျွန်တော်တော့အဝေးကြီးရတယ်ဒီအထိရောက်လာခဲ့ပါတယ်။
မနေ့ကကျွန်တော်အိမ်ပြီးတော့ရောက်ပါတယ်စမန်သာပါဝါနဲ့တွေ့မိုက်ကပိုစနာနဲ့တွေ့ဟီလာရီကလင်တန်နဲ့ပဲပုံမှန်ကြံတွေ့ရောဆိုတော့ကျွန်တော်တို့လာတာရုပ်ရှင်တွေလာပြတော့လဲသင်စရာအကြောင်းရှိပါတယ်အပြည့်ကြီးကျွန်တော်လာဖို့ဘာမှပြရုပ်ရှင်မင်းသားမင်းသမီးတွေအစိုးရတွေဒီလိုလာပြီးအချင်းတွေဆိုပြီးပြန်သွားကြဈေးတွေဝယ်ပြီးပြန်သွားကြကျွန်တော်ဘယ်နေရာမှမရောက်ဘူးပေါ့ကျွန်တော်အဲ့ဒီအတွက်လာတော့ဖို့မြန်မာပြည်ရဲ့အခြေအနေဘလို့ဘလို့ရှိတယ်ဆိုတော့ဖွင့်ဝင်လင်းလင်းပြောဖို့ကျွန်တော်လာတာပါခုနရုပ်ရှင်ကားလေးတွေကျွန်တော်ပြလိုက်တယ်ကျွန်တော်ပြောတာလည်းသိလေးတော့မှဆိုပါအဲ့ဒီရုပ်ရှင်ကားလေးတွေကမြန်မာပြည်ရဲ့ပထမဦးဆုံးခြေနံပါခုနတော့ပြတော့တဲ့ကားတွေကစုမရဒီရုပ်ရှင်ဇာတ်ကားတွေနဲ့ပတ်သက်ပြီးတော့လေမမကြီးကြီးမှဒီလိုရုပ်ရှင်ဇာတ်ကားတွေပြဖို့ပဲလုပ်နေသလားလို့ဆိုတဲ့အပြစ်တင်တဲ့ဓာတ်တွေကိုကျွန်တော်တို့အမျိုးမျိုးကြားရတာအစိုးရပိတ်တာတစ်မျိုးအဲ့ဒီအပြေရနေပြီးတော့ကျွန်တော်တို့ပြောတာတမျိုးနဲ့အဲ့ဒီနှစ်ခုကြားတဲ့ဒီလိုဟာတွေထွက်လာတော့ကျွန်တော်တို့လုပ်ခဲ့ရပါတယ်အစိုးရပိတ်ထားလွတ်လပ်မှုမရှိဘူးစင်ဆာဆိုတာကြီးကကျွန်တော်တို့ပြီးတာကျွန်တော်ရည်စရာပြောပြပါဦးရည်စရာဆိုပေမဲ့တကယ်တော့မိုးစရာကြီးပြကျွန်တော်အဲ့ချိန်တော့ကျွန်တော်ထောင်ထဲမှာပဲရှိနေတယ်ကျွန်တော်ထောင်ထဲကထွက်လာတဲ့အခါကျွန်တော်တကယ်ငယ်ချင်းနေကျွန်တော်ဝိုင်းတိုင်ညာမြန်မာနိုင်ငံမှာရုပ်ရှင်တစ်ခုလုံးကစင်ဆာဆိုတာကြီးနဲ့ဖိထားတယ်။အဲဒီလိုဗမာရုပ်ရှင်ဇာတ်ကားတွေမကောင်းဘူး။အလကားကားတွေ၊ကူလိုက်သေးလိုက်ပြီးရှိနေရတဲ့ဘာသာကားတွေ၊ငပိုးကားတွေပြောခံလိုက်ရတာလိမ့်တာ။သူတို့ရိုက်ပြရှင်တဲ့ဟာလေးတွေသူတို့မှာဘလောက်ရှိတယ်။တကယ်တကယ်မြန်မာပြည်ထဲမှာရှိတဲ့အမှုပညာတွေ၊ပေါက်စနာလေးတွေပဲဖြစ်ဖြစ်၊နည်းနည်းလက်လက်ပဲဖြစ်ဖြစ်ဘလောက်အရေးသွေးရှိနောက်ထပ်မြင်ရပါဦး။အဲ့ဘယ်မှာသူတို့ဒီဟာတွေကိုထုတ်ပေါ်ပြဖို့နေရာမရှိဘူး။ထုတ်ပေါ်ပြစရာကဏ္ဍမပေါ်လာသေးဘူး။အဲ့တော့ကျွန်တော်ထောင်ထဲကနေထွက်လာတဲ့အခါကျတော့ကျွန်တော်တကယ်ကြီးနေစုံရတဲ့အခါမှာကျွန်တော်တကယ်ကြီးလူမင်းကပြောတယ်။ကျွန်တော်တို့ပြောရတဲ့ရုပ်ရှင်ဇာတ်ကားကကျွန်တော်ရိုက်တယ်တဲ့။အဲ့ဇာတ်ကားထဲမှာသူကအဖေတဲ့။သူ့တမီးကဖွေးဖွေး။အဲ့ဇာတ်ကားထဲမှာတမီးနဲ့အဖေတဲ့စငါးနှစ်လုံးလုံးမတွေ့ခဲ့ကြဘူးဝဲပွားပါတယ်အဖေလည်းမရလို့ရမှာမို့သမီးလည်းမရလို့ရမှာမို့အခုချိန်မှာအဲ့ဒီအဖေလုပ်တဲ့လူငယ်ကြီးကကားကောင်းကောင်းကြီးစီးပြီးတော့ချမ်းသာတဲ့တတိဖြစ်သွားတယ်အဲ့ဒီချိန်မှာရန်ကုန်မြို့လယ်ပေါ်မှာသူကမော်တော်ကားမောင်းမောင်းလိုက်ရဲ့လမ်းမှာသူ့သမီးဖြတ်ချက်သွားတာတွေ့ဟာလည်းမသမီးပဲဝန်တာပါတတိဆိုမော်တော်ကားကြီးကားပေါ်ပြေးစင်းပြီးသမီးနောက်ကိုလိုက်သူ့သမီးကလည်းသူ့တွေ့တော့ဟာအဖေဆိုတော့ပြေးဖြတ်ကြတာအဲ့ဒီအခါဆန်စားဖြတ်အော်အဘဘူးအပြင်နဲ့တမီးနဲ့ပြောဖြစ်တယ်ဘာလို့လို့မြင်းချာမှာမကူဘူးအဲ့ဒါတကယ်ဖြစ်ပြန်ဟာအဲ့လိုလေလားအဲ့တော့ရုပ်ရှင်ကိုရုပ်ရှင်လို့မကြည့်ဘူးအမှုပညာကိုအမှုပညာလို့မကြည့်ပဲမြင်းချာကမကူလို့ဆိုတာလည်းတည်းအဲ့ဒီအခန်းကြီးတစ်ခန်းလုံးဖြတ်ပြပြီးတော့တယောက်နဲ့တယောက်နဲ့တွေ့ဖို့ရည်ကိုကျွန်တော်တို့လမ်းစည်းကလိုက်တာပြီးသားဖာချင်းပြေးဖက်ရစကားနဲ့တော့ဝေးပွားနေတဲ့သမီးတယောက်ကိုတွေ့တာအဖေကလမ်းစည်းကလိုက်တာပြီးတော့မှရဲမေးရဲခေါ်ပြီးမှတွားရမှာလားကျွန်တော်တို့စဉ်းစားဟုတ်ပါဒုက္ခပဲအဲ့လိုဖြစ်ပြပြီးကိုကျွန်တော်ကိုယ်တိုင်လည်းဂျုံနေရကျွန်တော်ကိုယ်တိုင်ဂျုံနေရတယ်ဆိုတာကကျွန်တော်1988မှာကျွန်တော်ဖန်ခံရတဲ့ပထမချိန်90မှာဒုတိယချိန်ဖန်ခံ1994မှာထောင်ထဲကလွတ်လွတ်တော့ကျွန်တော်ရုပ်ရှင်ကတကားတကားလောက်ရိုက်ရတဲ့အချိန်မှာငကားအဲ့ငကားလို့အပိတ်ခံဟာဟုတ်တော့မဟုတ်တော့အဲ့တော့ဒီတကားရိုက်တဲ့ကားကတော့လုံးဝစင်စားမပိတ်စေရအောင်စင်စားကိုစိတ်ခေါ်ပြီးရက်တကားမှမဖြတ်စေရအောင်စင်စားကိုစိတ်ခေါ်ပြီးရက်ရည်စရာကားတက်တဲ့ကျွန်တော်ရိုက်တယ်အဲ့ရည်စရာကားထဲမှာကောင်းလေးနဲ့ကောင်းမလေးအိမ်တော်ပြူတယ်ကောင်မလေးကသူ့အမျိုးသူတိတ်တိတ်တဲ့။ကောင်လေးကလည်းသူ့အမျိုးသူတိတ်တိတ်တဲ့။အမျိုးတွေကိုအိမ်ပေါ်ပေါ်လာတတ်တယ်။အဲဒီတရားလေးကိုပြတယ်။ဇာကားနာမည်ကရှင်းရှင်းလေးအမျိုးကိုချစ်ပါ။ကျွန်တော်ပိတ်ခံလိုက်ရတယ်။အစင်းစားကိုစိတ်ပေါ်လာတယ်ကွာ။ဘယ်နဲ့တော့စိတ်ခေါ်ပြီးတော့ဘာမှမဖြစ်စေရပါဘူးဆိုပြီးရိုက်ပါတယ်ဆိုမှဘယ်နဲ့ပိတ်ရတာလဲဆိုကျွန်တော်စဉ်းစားကောင်းပြီ။အဲ့လိုကကျွန်တော်ဖြတ်စေရတယ်တခုမှမရှိဘူး။ဘာလို့ပိတ်လဲ။အမျိုးကိုချစ်ပါအဲ့ဒါကြောင့်ဘာဖြစ်လို့လဲခင်ဗျာအမြစ်ကိုချိုးပါလို့ဒီပဲရတယ်ဟာကျွန်တော်ဒီတွေးကိုမတွေးမိဘူး
저 사례 너무 안 들어 봐. 미국 초와 루디안 어트미. 아니 나왜 자, 사례야 비워 라이 미국 초와. 아마도 미국 집 바로 미안 미국. 아들 블록 했네. 나 저너로 타이밍마 애들로 센서리 저너로 조 놓아 미로. 안우빈냐리오 판니 미자레 카마. 아고 카마. 아니 센서 소레 파리 조 놓아네. 저너로 디로 가묘리 네. 저너로 람정 샤비. 헛트케야. ไอ้ดีซากาเนี่ยโหจรเราทุลุชาๆไปจรทองวันลุละได้ขาจรโหอตูลีเว้ยจรเราเปลี่ยนไปจรทองวันลุละได้ขาจรเลียเมียนซีပြီးတော့ပြန်လာတော့ไอ้เมียนจีน่าทองนี้โหจรเลียเมียนโบวันนี่ပြန်နေอ่ะจรสิทธิ์แท้มาบ่ทองแท้มาจรตรงเนี่ยเนี่ย6ละจอจอไอ้ทองวันนี่ဖြတ်ๆตัวได้เลียเมียนนี่โหโบ่จีอ่ะกูไอ้เลียโบวันนี่จรทองเปลี่ยนลงจีอ่ะ ကျွန်တော်လွတ်လာကျွန်တော်တကယ်ချင်းနေထောင်ထဲမှာကြာနေတယ်ငါတကယ်လွတ်တာဟုတ်ဘူးလားသူတို့ကတကယ်ထောင်ကြနေတာဟုတ်ဘူးလားကျွန်တော်စိတ်ထဲမှာလွတ်လပ်တယ်ဆိုတာဘာမှမသိဘူးအဲ့လိုကျွန်တော်လင်းကြီးဘွားကြည့်ပြီးခံစားလာဒီအရာကြီးလွတ်လပ်တယ်ဆိုတဲ့အရာကြီးကမပြောနိုင်ဘူးဘာလဲလွတ်လပ်တယ်ဆိုတာကျွန်တော်သိချင်တာအဲ့တော့အဲ့ဒီအကြောင်းကိုကျွန်တော်ရုပ်ရှင်ရိုင်း ဇလန်တူလေးပေါ့အဲ့ဒါလေးရိုက်ချင်တယ်တဲ့ခါကျတော့ရန်ကုန်ပြည်တော်အန်တီနဲ့ဒေါ်ဆန်းစုကြည်နဲ့တွေ့တဲ့ချိန်မှာတော်တော်လေးပြောပြတယ်အဲ့တော့သူကအကြံဉာဏ်ဉာဏ်ရတယ်အန်အယ်ဒီထဲမှာတဲ့အဲ့ဒီလွတ်လပ်တယ်ဆိုတာဘာလဲဆိုတဲ့အမေးဖြေနေတဲ့ရုပ်ရှင်လေးရိုက်ကြအောင်ဟာအန်အယ်ဒီထဲမှာမလုပ်ပါနဲ့ကျင်းလို့နဲ့တနိုင်ငံလုံးပေါအောင်လုပ်ကြအောင်ဆိုပြီးဒီ Art of Freedom Film Festival ဆိုတဲ့ရုပ်ရှင်ပွဲတော်လွတ်လပ်ခြင်းအမျိုးပညာရုပ်ရှင်ပွဲတော်ဆိုတာကြီး ပေးခြင်းပေးခါပေးကာလာကမှကျွန်တော်တို့အိမ်မက်မက်ဖူးခဲ့တယ်ရွှေဝါရောင်တော်လန်ရေးကိုရန်ကုန်မြို့လေကောင်မှာပြိတ္တာတောင်းတဲ့ချီပြီးကျွန်တော်ပြရလိမ့်မယ်မထင်ခဲ့ဘူးဒီပြိုင်ပွဲကြောင့်ကျွန်တော်တို့ပြခဲ့တယ်သူနည်းတွေပဲကျွန်တော်တို့ဘယ်ဒုံးကမှမမျော်လင့်ခဲ့စင်ဆာလက်ညှိုးနဲ့တော့အတုမခံရတော့ကျွန်တော်တို့စကားလေး ရနိုင်တယ်အလုံးကြည့်လိုက်ရင်လည်းသိမှာပါဒီစင်ဆာဖြတ်တယ်မဖြတ်ဘူးဆိုတာဖေ့စ်ဘွတ်ပေါ်မှာတော့တော်တော်ရေးရပြအတို့ဖြတ်နေတာများကြီးပဲကျွန်တော်တို့မသိဘူးစင်ဆာဖြတ်တယ်လို့ပြောလဲမဖြတ်ဘူးလို့ပြောလဲအာတို့တွေပဲရေးနေတာခြားပါတော့သူကျွန်တော်ပြောချင်တဲ့အကြောင်းကြီးကကျွန်တော်တို့တိုင်ပြည်မှာကျွန်တော်တို့အဲ့ဒီအခက်အခဲတွေကြားရရတယ်အဲ့ဒီလူဖောက်ထွက်လို့ရလမ်းနေရှားနေရတာဒါကကျွန်တ
တယ်ကကျွန်တော်တို့မလွတ်သေးပါဘူးလို့ကျွန်တော်ပြောခဲ့ပါတယ်အခုလို့ဒီဟာတွေကိုကြည့်ပြီးတော့မင်းတို့တကယ်လွတ်လပ်နေသလားလို့မြင်တကယ်မဟုတ်သေးပါဘူးကျွန်တော်ပြောလို့ရတယ်ဘာလို့ဒီစကားကိုကျွန်တော်ပြောနေရတယ်ဆိုတော့ကျွန်တော်တို့တကယ်လွတ်လပ်နေဓာတ်တွေကိုဖန်တီးလို့ရတာဒီတစ်ချိန်ဒီဟာလေးတစ်ခုကိုကြည့်ရတော့အပြင်ကလူတွေရောအထက်ကလူတွေရောအထက်ကလူဆိုတာဟိုထောင်ထဲကလူကိုပြောတာနော်အပြင်ကလူဆိုတာနိုင်ငံအပြင်ကိုပြောတာမဟုတ်ထောင်အပြင်ကလူလို့ကျွန်တော်ပြောတာပါထောင်ထဲကလူတွေရောထောင်ပြင်ကလူတွေရောပြောင်းလဲသွားပြီငါတို့တော့လွတ်လပ်သွားပြီလို့အားလုံးရဲ့အမြင်မှာထင်သွားအောင်ကိုဟာမရလေးလွတ်လိုက်တာဖြစ်နိုင်ဘူးလားလို့ကျွန်တော်တို့စဉ်းစားလာတယ်ကျွန်တော်တို့မှအဲ့ဒါကိုစဉ်းစားနေရတဲ့အခြေအနေတွေအမြောက်အများချားတယ်မှာပဲကျွန်တော်တို့ရှင်းတန်နေရတယ်ဒါကြောင့်ယုံကံရှင်းတန်နေတော့အလားတရားလို့နာမည်တပ်ပြီးပါလို့ကျွန်တော်တကယ်ချင်းတွေကျွန်တော်မြတ်တာရက်ခံခဲ့ရတာပါကျွန်တော်တို့တွေလွတ်လပ်ပြီလားလို့ဆိုရင်မလွတ်သေးပါဘူးကျွန်တော်တို့ယုံနေရတော့မှာပဲဒီကြားထဲမှာရှင်းတန်မှုဖြစ်အောင်ကျွန်တော်တို့လုပ်နေရတော့မှာပဲဒါနဲ့ပတ်သက်လို့ကျွန်တော်ထောင်ထဲမှာကြုံရတဲ့အတွေ့အကြုံတွေကျွန်တော်ပြောချင်တယ်ကျွန်တော်တို့အစားတော့ရန်ရှားပါငါလည်းငါပါသမင်းနဲ့ပဲနဲ့ကပိရလို့ဘာမှမရှိဒီကြားထဲမှာကျွန်တော်ထောင်မှာပိတ်ခါတက်နဲ့ခေါနလာတီတီပိတ်ခါထောင်တစ်ထောင်နဲ့စားစရာမရှိတဲ့နေရာထဲမှာထောင်ဝင်စားမရတဲ့လူရဲ့ဒုက္ခထောင်ကြဘူးမှသိပါလိမ့်မယ်လို့ကျွန်တော်ပြောရပါလိမ့်မယ်ဘာမှမစားရမှာရှိပါဘူးရ
ชีวิตเราประมาณนี้ไอ้นี่ดูเฉยๆมาจนเราสิมาชื่อไม่ชอบพัดลิ้นน่ะพัดต้องแบบติ๊กตามหูจีบไอ้ไม่ชอบลิ้นอยู่จนเราตะมะเนี่ยมาไม่ชอบลิ้นตะพัดเราซ่าเลยญาติใจไอ้ไม่ชอบลิ้นเพลี่ซ่าเลยลงอ่ะไอ้นี่ดูท่าได้ไม่ชอบกูมาประเวสิกก็ลาไว้มาเลยจนไอ้ประเวสิกกูคาพี่แล้ว ငါချောက်ကိုဒီလိုခါထုတ်ပြီးတော့အဲ့ငါချောက်ကိုပြန်စားတော့တခါထားလဲအဲ့ဒီပရိုဆိတ်ကလာဝိုင်းတာပဲအချိန်ထားတာအဲ့ဒီပရိုဆိတ်ကလာဝိုင်းတာကျွန်တော်စိတ်ကတော့တင်းလာဒီပရိုဆိတ်ဒီကောင်ကဘယ်လိုလုပ်ရင်ကောင်းလဲကျွန်တော်လည်းလူစားနေပြီဘုရားနောက်ကျတော့ကြံရေးကြံရကြံပြီးတာပေါ့ဗျာထောင်ထဲမှာဆိုတော့ကျွန်တော်အဲ့ဒီပရိုဆိတ်တွေကကျွန်တော်ငါချောက်ကိုဝိုင်းနေကျွန်တော်ကအဲ့ဒီပရိုဆ
အဲ့လိုလဲဝိုင်းလေးဝိုင်းတဲ့ကိုဘရက်စိတ်တွေကမအားမစားရပြန်ငချုပ်ကကုန်သွားတယ်ပြီးလည်းမျိုးတို့ပြန်လဲလဲလဲထွက်လဲထွက်တော့ဘယုတ်စီခွင်းလာလဲရောက်တော့ခနဲ့ဆိုပြန်ပြေးဝင်သွားတယ်အမှဖြစ်တယ်လဲပေါ့ကျွန်တော်ဂျီတုံးလေးကပြန်လာဘယုတ်စီခွင်းလာရောက်တော့ပြန်ပြေးဝင်သွားတယ်ပြီးတော့အထဲထဲမှာပတ်ပြေးဒီဘယုတ်စီခွင်းခွင်းထဲမှာပဲသူပတ်ပြေးပြီးတော့အချင်းချင်းကိုက်လဲကြတာဘယုတ်စီခွင်းကိုကြောဖို့မစင်စားတော့အထွေးထဲမှာပဲပတ်နောက်ဆုံးအချင်းချင်းကိုက်ပြီးမုံလေးတွေဖြစ်သွားတယ်ကျွန်တော်ဟုတ်မှာမဟုတ်ရလားနောက်တစ်ခါငချောက်တစ်ဖက်အဆုံးခံနိုင်ပြီပြစ်ချမယုတ်စီထောက်ပိုင်းအဲ့ဒီတိုင်းပဲများလွတ်ဖို့မကြိုးစားတော့အထင်းထဲမှာပဲပတ်ပြီးကိုချင်းချင်းကိုက်ပြီးမုံလေးတွေဖြစ်သွားဝဲဝန်းတာလို့ကျွန်တော်ကဒါနဲ့ကျွန်တော်လာမျိုးနောက်ကျွန်တော်လည်းထောင်လေးမှာတူတူနေခဲ့တဲ့88တည်းလာမျိုးနောက်နဲ့မျက်စံနေစီကျွန်တော်လမ်းအကြောက်ကြတယ်နေအစ်တစ်တစ်တွေးပြီးမင်းတို့စားတော့ဒီစိတ်ချတော့ဝယုစိတ်ကလာအောင်တဲ့မိနာနဲ့ဝယုစိတ်ကခွေးလိုက်ဝယုဝန်းစမ်းကြည့်အာသူတို့လည်းလောက်ကြတာပြီးတော့တစ်ခါနှစ်ခါနှစ်ခါသုံးခါကြည့်တော့ကျွန်တော်ကြောင်မှာပြန်စင်းသားဟာဟုတ်ပြီကျွန်တော်တို့ကိုယ်တိုင်ဝင်လေဝယုစိတ်အဝိုင်းခံရတယ်ဘရစိတ်ဖြစ်နေပြီကျွန်တော်ကိုယ်ချင်းချင်းပဲပြန်ကိုက်ပြီကြာဒီခွေးနဲ့ထောက်ဖို့ဘယ်တော့မှမကြိုးစားဘူးကျွန်တော်စိတ်ထဲမှာကြံခံတာလေအဲ့ဒီအစားပြီးကျွန်တော်ဘရိုက်စိတ်လည်းမပတ်တတ်တော့ဘူးမယုတ်စီလည်းမကွင်းတော့ကို့အဖြစ်ကအဲ့ဒီလိုဖြစ်ပါလားဒါနဲ့ဆက်ပြီးကျွန်တော်နောက်တွေးတခုထပ်ရကျွန်တော်စိတ်ထဲကိုပြတ်တဲ့အချိန်တော့အဲ့ဈေးကြောင်းမှာဖားတာလေဖားတာလေကကြတော့အဲ့ဒီဖားကိုကျွန်တော်တို့ကယူပြီးတော့ဒုံဆိုထုတ်တက်လိုက်ရတာပေါ့မရဘူးလေပုံမပြတ်ပန်းမပြတ်ဖားကိုတတ်ခွဲလို့ရတာဘလို့သားအဲ့ဒီအဲ့ဒါကျွန်တော်တို့စီးကြောင်းမှာဟိုစောင့်နေအစောင့်တလုံးအောင်ပြောရပါလိမ့်ဒီဘာကိုတို့ဘလို့လာပါလဲလေလေလေးပါမရှိမမှုရှိအဲ့ဒါပြစ်တယ်အာโอเคကျွန်တော်ဖားသူစီကဝေရတာဟုတ်ငါချင်းအဲ့ရေမျိုးလည်းပြစ်တယ်တာဖားရေမျိုးလည်းဒီတော့ဒုံးလို့ခုံတော့ဟာဖားလိုက်မှလို့လည်းမရတော့ပဲပြောတော့ငါချက်ကဆုံးနောက်တစ်ကောင်ထပ်ဝေရတယ်ငါချက်အဲ့ဒီပြစ်တဲ့ဘုံကပုံကတော့ဟောဗျာတစ်ခါပြစ်လည်းမရနှစ်ခါပြစ်လည်းမရတော့ပတ်စံဆုံးပြီလေသူ့ပဲပြန်ကိုညီတောင်းရတယ်ဘာတတ်ပြန်လာမှာဘလို့တတ်ဆရာသမားအဲ့ကျမှနီးပြရင်ဝေးကံတော့ရေအေးအဲ့ရေအေးရောဟောပြစ်တယ်ဟာဘာရေထဲမှာကူးနေအပြေးပြေးချင်းသူကပူချင်းကိုတင်လိုက်တာငါးဒီဂရီဆယ်ဒီဂရီကူးနေတာပဲဘာငါနေလို့ရနေတယ်အဲ့ဒါစံငါလောက်နေလာကုနေလို့ဖာပြောနာအထဲထဲမှာနေလို့ရသေးတယ်နေလို့ရသေးတယ်တဖြည်းဖြည်းချင်းတက်လာတဲ့အခုချိန်ပြမှာအဲ့ဒီမှာပြီးတော့ကျွန်တော်တို့နေလို့ရသေးတယ်နေလို့ရသေးတယ်ဆိုမယုံမနေပါလားကျွန်တော်ပြောချင်တဲ့ယုံကံရှင်းတန်ရတဲ့အလားတရားဆိုတာအဲ့ဒါပါယုံကရှင်းတဲ့နေရာတဲ့အတားဆိုတာကျွန်တော်တို့နေလို့ရသေးတယ်နေလို့ရသေးတယ်လို့ဆိုပြီးဖားလို့နေအောင်လားမယုတ်စီအဝိုင်းခံရတဲ့ပရိုက်စိတ်ကိုကိုချင်းချင်းပဲကိုက်ပြီးအမုံဖြစ်အောင်လုပ်ကြမလားစဉ်းစားပါအဲ့ဒီစကားမျိုးကိုကျွန်တော်မိုင်ပေါင်းများစွာနေဒီရောက်လာတယ်စဉ်းစားကြည့်ပါကျွန်တော်တို့တိုင်းပြည်မှာအပြောင်းလဲတွေတကယ်ဖြစ်ပါပြီအပြောင်းလဲတွေတကယ်ဖြစ်ပါပြီပြောပြောနေကြတဲ့လူတွေကျွန်တော်တို့တိုင်းပြည်မှာ
ကျွန်တော်တို့ကမြန်မာနိုင်ငံမှာကျွန်တော်တို့ကခက်ခဲနေရတယ်အများကြီးကျွန်တော်တို့ကြုံတွေ့နေရတယ်လေတဖို့ကြီးအနှစ်ချုပ်ကလေးပါကျွန်တော်
ရှာကြောရှိတယ်ပြင်မှာဆိုလို့အချိန်ညောင်းပါအခုထောင်ထဲကထွက်လာတဲ့ကလေးတွေကစာဆက်တယ်လို့မရဘူးအစိုးရကကျောင်းတက်ခွင့်ပိတ်ထားပါတယ်တချို့ဒုတိယနေ့နဲ့ရက်တော့တတိယနေ့နဲ့ရက်တော့အားလုံးကိုရှစ်ဆက်တယောက်ရှိတယ်အဲ့ဒီကလေးတွေဘယ်လိုစာဆက်တယ်လို့ကျွန်တော်တိုင်ပြည်ပညာကြီးကအရေးကြီးပါတယ်အဲ့ဒီကလေးတွေပညာသင်လို့ရဖို့အတွက်တက္ကသိုလ်လည်းမတက်ရဘူး ဒီမှာတော့ပြည်ညာတွေမယ်ဆိုရင်တော့လေထောင်ကထွက်လာတဲ့လူတွေအကုန်လုံးကိုပတ်စပို့တနည်းပိတ်လိုက်ကြပါပြီအပြီးတော့အပြင်ထွက်ပြီးတော့လေပညာတွေလို့မရဘူးအဲ့လိုကျွန်တော်တို့ဒီကလေးတွေကိုပညာတင်ဖို့ဘယ်လိုလုပ်ကြလဲဒီလိုမျိုးအရေးချင်းရှိတဲ့ကလေးတွေရုပ်ရှင်ပညာကျွန်တော်တို့တင်ဖို့ကျွန်တော်ကသရောင်းသားရေးဖြစ်လို့ကျွန်တော်ယူရီးယားရောက်တော့လေအူကြီးတွေတောင်းရတယ်စင်ကာပူရောက်တော့လေတောင်းရတယ်ဒ
ဒီတွင်လည်းခေါ်ပြီးတော့ဇယားလေးကိုခေါ်ပြီးတော့ကျွန်တော်တို့သင်ခိုင်းရမှာအခုဒီစတော်တော့ကြည့်လိုက်ရတယ်ငါးကားကာရိုက်တာရဲ့အခြားကာရိုက်တာကလေးအယောက်20အမေရိကန်ကကာရိုက်တာဒေါကူမန်တရီနဲ့ short film မှာအတော်ဆုံးလို့ပြောတဲ့ဟောလိဝုဒ်ကဂျွန်ဆက်စကင်ရဲ့ဆန်ဒရာလူးစ်ရဲ့မစ်ချယ်ဘလော့ရဲ့၃ယောက်ကပမာပြည်ကိုလာပြီးတော့ကျုပ်ရှင်တင်သွားပြီးပါတယ်ပြီးခဲ့တဲ့ကျွန်တော်ဒီလာတဲ့ရက်မှာတင်နန်းစင်းတဲ့ရက်ပါသူတို့တင်ပြီးသွားတဲ့အတွက်ကျွန်တော်တို့ကလေးတွေရုပ်ရှင်ပညာရုပ်ရှင်ကိုဘယ်လိုဖန်တီးတယ်ဆိုတဲ့ဘယ်လိုတွေးတယ်ဆိုတာကရပါတယ်အဲ့ဒီခါမှာအဲ့ဒီကလေးတွေကအမှန်တမ်းပြောင်မြောက်တဲ့လက်ရာပမာပြည်နဲ့ပမာလူမျိုးဆိုတာကိုအော်လွင်တဲ့လက်ရာလေးကကျွန်တော်စီပါလာပါတယ်ကျွန်တော်အလင်းမြန်ဒီကလူပြကြည့်လို့ဆိုပြီးလမ်းတောင်းလို့ကျွန်တော်ရပါတယ်အဲ့ဒီလေးကားကိုလည်းဒီကပြီးကျွန်တော်ဆက်ပြချင်ပါတယ်ဒီကလေးတွေရဲ့လက်ရာလည်းအကဲခတ်ချင်ပါဒါလေးပဲပြောပြရစီမယ်အဲ့ဒါမြင်ကြည့်ကြပါဘာလို့ပြောမလားဒါမှမဟုတ်ရင်တို့တော့
มาเก็บมาพี่ดีโลอำมาမျိုးတွေတော့တော့နောက်တက်မကြည့်လို့တော့ဘူးအဲ့ဒီခါကြာမှာပဲတို့တွေအားလုံးတင်ငုံချီတော့မယ်ဆိုတော့ဆောက်အာဖရိကလိုအမှန်တရားဖို့တော့ရေးကော်မရှင်တစ်ခုကိုများဖွဲ့ပြီးတော့မှအမှန်တရားတွေဖို့တော့ဘုံစဉ်းစားမိဘူးလားလို့ကျွန်တော်ကမေးနေတဲ့ပုံလေးရှင်ပါကျွန်တော်လည်းမြင်လို့ဒီခုပဲပြန်မေးချင်ပါမယ်ဒါကြောင့်လဲဆိုတော့အဲ့ဒါတွေပမာပြီးလေးလာပြီးပြောပါလား ကျွန်တော်ပထမဆုံးကျေးဇူးတင်ရမယ်သူကတော့ကျွန်တော်တို့ကိုဗီဒီယိုမိန်ကုန်းပို့ပေးတဲ့အမေတို့အောင်ဆန်းစစ်ကြီးနဲ့ရှင်းစစ်ကြီးကြောင့်ဒါယူကောင်မောင်မတွေလာပြီးတော့ကျွန်တော်တို့မှထိတ်တိုက်လာရောက်ပြီးတော့ရုပ်ရှင်ပြရေးနဲ့အမေပြေလေးလုပ်ရေးနဲ့ကျွန်တော်တို့အမေပြေတော့သွားတဲ့ထောက်ရီကကျွန်တော်တို့ကိုစားခနာခေါ်ကိုသူရောက်ကိုခရုံးကြီးကိုလည်းကျွန်တော်တရားကျေးဇူးတင်ရှိပါတယ်ဆက်လက်ပ
တယ်ပြီးတော့ကျွန်တော်တို့ဗမာပြည်အတွက်ဆိုပြီးတော့လူလန်းသွားကြတယ်ကျွန်တော်ဒီကိုမောင်မတွေအားလုံးကိုကျွန်တော်တို့သူပဲကျေးဇူးတင်ရှိတယ်ဆိုတာပြောကြရင်းနဲ့ကျွန်တော်တို့ရဲ့အခမ်းအနားအစီအစဉ်အောင်မြင်စွာပြည့်စုံကြအောင်ကြီးညာအပ်ပါတယ်ခင်ဗျာ